Lame mingla ba bukunyu ma ga ni chuso ba de. Chinaru bukunyu ma ha le shi khisai ni le chanyu ari. Adi ni ya bu lu ra yu ne tu san tu la chanyu ari go pye se pye dang wa shi ba de. Chinaru bukunyu ma go chanyu da ba ga au ka sakrai so de sa ali go nei be chi mi chi mi ba. Kuriwa adi ni ya notification ta la chan ma ga pye na ga kong ni go nei be ga ba kamiya a long go welcome ba. Okay, alumbe mingla ba. Chino dikha tin set pe ma ga lo mingle ri ne saka pyo yin shaung sha ya me ajau ya nga myo ko chino tin set pe le ba de. Ku tawo ja de kaung ma le ne ne yaut the saka pyo ya me so yin tu ma ye set win sa mu jaung blo pyo ja ma le. Di niya ma saka wan ye kaung sian tribe ga a ye chi la ba de. Ku ywe che lite ye ajau ya ga tu ma set win sa de a ya ne that tu ja yin tu ne ko ni set phu a mat do bi lo so ya ma ba. Eh kaung sian ma twa bi so yin no shi set phu pye na chi nai ma de.ဒီတော့ကောင်မလေးတယောက်နဲ့စကားလက်စုံပြောတော့မယ်ဆိုရင်ရေပူရရှောင်ရှားတဲ့နဲ့အကြောင်းအရာတစ်ချို့ကိုကျွန်တော်နောက်မှာတုံးတဲ့ discuss ပြလိုက်ပါတယ်ခင်ဗျ။နံပါတ်၁ကနိုင်ငံရေးပါ။ကောင်မလေးတယောက်ကိုသွားကျူနေတဲ့အချိန်မှာစကားမဟာတင်တာကနိုင်ငံရေးဖြစ်ပါတယ်။နိုင်ငံရေးဆိုတာအမြင်မျိုးမျိုးနဲ့ဖွဲ့စည်းထားတဲ့ပကြီးတစ်ချက်လိုဖြစ်ပါတယ်။သူ့အမြင်ကိုအတင်မတည်သူရဲ့စကားမဆိုင်တဲ့မှာပါပါတယ်။သူ့အမြင်နဲ့အဲ့အမြင်မကိုက်ဘူးဆိုရင်တော့ညင်းခုံတာနဲ့ဝတ်တင်ရမယ်ဆိုတာတော့မသိကြပါဘူးခင်ဗျာ။ဂျမန်နစ်ကအတင်းရဲ့ရေးစားဟောင်းပါ။ဒါကတော့မြေးထားတဲ့ဥပဒေပါ။အတင်းရဲ့အကြောင်းကအတင်းရဲ့ရေးစားလောင်းရှိမှာခုဘက်ကဘယ်တော့မှစံပြောတဲ့အထင်မှာပါပါတယ်။ဒီကလို့သူကမေးလာမယ်ဆိုရင်လည်းအတင်းနဲ့စကားမလွန်ဖို့လိုပါတယ်။ပြီးခဲ့တဲ့ပုဂ္ဂိုလ်ရေးကြောင့်တခုကိုပြန်ပြောရမှာ။တရားသူဒီတယောက်လို့ခန်းစားချက်ကင်းကင်းနဲ့ပြောနိုင်ရင်တော့အကောင်းဆုံးဖြစ်ပါလိမ့်မယ်။နံပါတ်3ကပါလာရေးပါ။တင့်မဒါနပတ်သက်ပြီးဆွေးနွေးစရာတွေအများကြီးရှိကောင်းရှိနိုင်ပါလိမ့်မယ်။ဒါပေမဲ့အကောင်မလေးတယောက်နဲ့တွားပြီးမဆွေးနွေးတဲ့အထက်မှာပါလာရေးလည်းပါပါတယ်။တကယ်လို့ပါလာရေးကြောင်းပြောချင်ရင်ကြီးစားဖြစ်တဲ့အထိစောင့်ဆိုင်ရပါလိမ့်မယ်။နံပါတ်4ကအလောက်ကင်ပါ။အလောက်ကင်ကတော့မပြောတဲ့နဲ့အကြောင်းအရာလို့ပြောလို့မရပါဘူး။တခုပဲအများကြီးမပြောဖို့လိုပါတယ်။တမီနဲ့2မိနစ်လောက်ဆိုရင်တော့တော်တင့်ပါပြီ။တင်ရအလုပ်အင်တာဗျူးဝင်နေတာမဟုတ်တလို့အယောင်းဝင်လုပ်နေရလဲဟုတ်ပါဘူး။နံပါတ်5ကကိုယ့်ရဲ့အကြောင်းပါ။အကြီးအသေးတွေ့တာမျိုးနဲ့ကိုယ့်အကြောင်းကိုပြောတာမျိုးကရှောင်တင်တဲ့စကားအကြောင်းရည်ထဲမှာပါပါတယ်။လူတော်တော်များများကအသင်မှာပတ်စံဘယ်လောက်ရှိတယ်။တင့်အိမ်ဘယ်လောက်ကြီးတယ်တင်ဘလောက်အောင်မြင်နေတယ်ဆိုတာကိုတော့စိတ်ဝင်စားမှာမဟုတ်ပါဘူးဒီလိုတွေပြောနေရင်တင်ကငပေါ်လို့ထင်ကျင်ချင်နိုင်ပါလိမ့်မယ်တင်အကြောင်းကိုတိတ်ပြောကျင်လဲသခွင်းစားခွင်းစားနဲ့အလင်းတင်မှပြောတင်ပါလေအခုပြောတဲ့အကြောင်းအရာတွေကိုခင်ဗျားတို့နဲ့ရှောင်ရှားနိုင်မယ်ဆိုရင်တော့ခင်ဗျားတို့ရဲ့ကောင်မလေးနဲ့စိုးပြီးအစဉ်ပြေတဲ့စကားဝိုင်းတစ်ခုကိုဖြစ်ပါလိမ့်မယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်